မီဆိုတော့နောက်ပြန်လှည့်လို့မရတော့နော်မိပါဟာအတိပါကိစ္စပြောအဖွားပိုင်ဒါကျမရဲ့အလို့ရှင်မန်နန်းရွှေမုံမှာ तू อ่ะအဖွားပိုင်ရဲ့ရွှေမုံအကုထုံအသုံးပြုခြင်းနဲ့ဆိုလို့ကျမခေါ်လာခဲ့တာပါမင်းကလှပြီးသားပဲဘာကိစ္စထပ်ပြီးလှခြင်းနေရတာတုံးကျမအခုထပ်ပူလာမှဖြစ်နေအကြောင်းကိစ္စတစ်ခုရှိလို့ပါနှလုံးသားကိစ္စလားညီပြရမယ်တံမိုးကကြီးတယ်နော်ဘလောက်ပဲဖြစ်ဖြစ်ကျမပေးနိုင်ပါတယ်ညီအသက်ကိုအပေါင်ပေးရမယ်ဆိုရင်ကောငါစီရင်ပေးမယ်ရွှေမော်အပ်ဆိုတာမော်ပညာမှာတော်တော်လေးကိုအစင်းမြင်တဲ့ပညာတာမီညောင်ညပညာမဟုတ်ဘူးနော်အဲ့ဒီအပ်ကိုအသုံးပြုမဲ့လူကိုယ်တိုင်တောင်တော်တော်ကိုတတိရှိမှဖြစ်မှာကျမဖြစ်ပေါ်လာမဲ့အဆိုးကောင်းနေပေါ့ရင်ဆိုင်ဖို့ဆုံးဖြတ်ပြီးမှဒီနေရာကိုလာခဲ့တာပါတခုပဲဟိုတက်တုံးမထဲပိုလှစီရမယ်လို့တော့အဖွားအမကချက်ပေးပါကောင်းပြီညီဆန်တော်ငါဖြည့်ဆည်းပေးမယ်ဒါငါစီရင်ထားတဲ့ရွှေမုံအပ်တယ်။ငင်ကြိုက်တာတခုလေ။တခုနဲ့တခုဈေးရတာမတူဘူးနော်။တမျိုးစီပေါ့။ဟိုနောက်ကတက်တာရရအောင်။ဒီတက်တာတဲ့ရွှေမုံအပ်ကငါအထူးစီရင်ထားတာ။ဒါပေမဲ့လူတိုင်းကိုစီရင်ပေးလို့မရဘူးနော်။ဘာဖြစ်လို့လဲ။အရန်အဆင်မြင့်လို့စီကန်းချက်တွေကလည်းများတယ်။ရှင်။ဒီရွှေမော်အပ်နဲ့ညီကိုစီရင်ပေးလိုက်မယ်ဆိုရင်ညီရဲ့မျက်နှာလေးကလေလာမင်းကြီးလို့ဝင်းလေတောက်ပါပြီ။ပါပါဝရီလိုလှပနေမှာကြီးရွှေမော်အရဲ့အာနိသင်ချောက်ညီကိုမြင်သူတိုင်းကလေငေးမော်ပြီးစိတ်ဝင်စားလာမှာညီရဲ့ယူပါလေးကိုလေမြင်လိုက်တာနဲ့ဘယ်သူကမှမစွဲလမ်းမဲမနေနိုင်အောင်ဖြစ်လာမှာကျမဒီရွှေမော်အကူပဲတော့
မမမမမုံတတိရလာပြီလားဟင်ဟာအေးဟောဘလို့လောက်ပြီးပြန်ရောက်လာတာလဲမမမုံတတိမေွားလို့မီဆော့ပြန်ခေါ်လာတာလေအာမင်းနာအမင်းနာမစိုးရင်မနဲ့မမမုံရင်မမမုံမျက်နှာငကိုအတိုင်းပါပဲဟိုအဖွားပတ်ရဲ့အစွမ်းကြောင့်လေအပောက်ရောင်လားမကြံခဲ့ဘူးပြောထားတာမေဝိုင်းနဲ့ထင်းနေရက်40အတွင်းမမမမှန်ကြည့်လို့မရဘူးလေပြီတော့တခြားရှောင်းမိုင်လည်းအများကြီးရှိသေးတယ်ဟုတ်တာပဲဒါဆိုလည်းတိမ်လုံးမှရှိရမှန်လေဒီတိုင်းတေချာစီးထားလိုက်ဟုတ်မီဆိုလောက်ပြီးပါပြီဒါဆိုပထမဦးဆုံး